င်္ဂလာပါရှင်လူငယ်တန်အစီအစဉ်ကနေကြိုဆိုပါရစေဒီနေ့အတွက်အစီအစဉ်ကိုကျမဆုစုမျိုးပိုင်းကနေပြဆက်ပေးသွားမှာပါဒီနေ့အစီအစဉ်မှာတော့မြန်မာနိုင်ငံမှာမျိုးဆက်ဖြစ်သွားဖားသူနာပြည်လူငယ်တွေကမိခင်နဲ့ကလေးတွေကိုကာကွယ်ကယ်တင်နိုင်ဖို့မျှော်လင့်နေကြတဲ့တဲ့နယ်ပတ်တွေမှာအမျိုးသမီးငယ်တွေကတနိုင်တစ်ပိုင်းအိမ်တွင်းမှုလုပ်ငန်းတွေမှာဝင်ရောက်လုပ်ကိုင်နေကြတဲ့တဲ့မြန်မာနိုင်ငံရဲ့ကျောင်းပြပအလယ်လက်ပညာရေးစနစ်ကိုမြန်မာရွှေပြောင်းဒေသတွေမှာရှိလာမဲ့ပညာသင်နည်းအဖြစ်အတော့တိုးချဲ့ပွင့်လှစ်ဖို့အခက်အခဲဖြစ်နေတဲ့တဲ့အောင်မြင်တဲ့ဗဲလင်အကပညာရှင်ဖြစ်တဲ့ဘရာဇီးလူငယ်တယောက်အကြောင်းစတဲ့လူငယ်ပုံရိပ်တွေကိုရှုစားသွားရမှာဖြစ်ပါတယ်ရှင်အာဆီယံနိုင်ငံတွေထဲကမိခင်တည်ဆုံးမှုနှုန်းဒုတိယအများဆုံးဖြစ်တဲ့မြန်မာနိုင်ငံမှာမိခင်တည်ဆုံးမှုနှုန်းချော့ချနိုင်မှုမျိုးဆက်သစ်တာဖွားသူနာပြုတွေကိုမွေးထုတ်ပေးပြီးအခြေခံကျန်းမာရေးစားရှောက်မှုအားနည်းတဲ့မြန်မာနိုင်ငံကဒေသတော်တော်များများကိုဆေးလွှတ်တာဝန်ထမ်းဆောင်စေဖို့မျှော်လင့်ထားပါတယ်။ဒီသတင်းအပြည့်အစုံကိုရှုစားကြည့်ရအောင်ပါ။ဒီတပ်ဖွဲ့သူနာပြုတင်နှန်းသူတွေဟာမကြခင်မြန်မာနိုင်ငံအဝမ်းမှာရှိတဲ့ဝေးလံခေါင်းပါပြီးကျန်းမာရေးဆောင်ရှောက်မှုအခြေခံအားနည်းသလိုကျန်းမာရေးဆောင်ရှောက်ရေးပစ္စည်းတွေမလုံလောက်တဲ့ဆေးရုံဆေးပိတ်ခန်းတွေမှာကိုဝင်ဆောင်မိခင်တွေနဲ့မွေးကင်းစားကလေးငယ်တွေရဲ့အသက်ကိုကယ်တင်ဖို့တာဝန်ထမ်းဆောင်ကြမှာပါကလေးမွေးတဲ့ဆိုတာအမျိုးသမီးတိုင်းအတွက်ခက်ခဲတဲ့စိန်ခေါ်မှုပါဒါပေမဲ့မြန်မာနိုင်ငံဟာအရှိတောင်အာရှနိုင်ငံတွေမှာမိခင်တိတ်ဆုံနှုံးများတဲ့နိုင်ငံတွေထဲကတနိုင်ငံဖြစ်ပြီးဒီလိုဝန်းနေစရာအဖြစ်တွေကနေယုံထွက်ဖို့ခက်ခဲနေပါတယ်။ကျမရေးစစ်တမ်းတွေအရဝေးလံတဲ့ဒေသတွေမှာကိုဝင်ဆောင်ရမှာတခုခုအမှားယွင်းရှိရင်ကျမရေးဆိုင်ရာအကူအညီရရှိမှုနောက်နေရကြောင့်ကလေးမွေးဖွားတာနဲ့ကိုဝင်ဆောင်တာတွေဟာအမျိုးသမီးတွေကိုအသက်ဆုံးရှုံးစေတဲ့အခြေဖြစ်စေတယ်လို့ဆိုပါတယ်။ဒါကြောင့်ဒီအခြေအနေတွေကိုတက်တာအောင်ကူညီဖို့အစိုးရကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့အကူအညီနဲ့တားဖွားသူနာပြုတွေတိုးလာအောင်ဆောင်ရွက်နေပါတယ်။တပ်ပေါင်းဆီမားကရဲ့အခန်းကဏ္ဍကတော့အရင်အရေးပါပါတယ်။မြန်မာနိုင်ငံရဲ့သုံးပုံနှစ်ပုံကကျေးလက်ဒေသတွေဖြစ်တာဖြစ်တဲ့အတွက်အဲ့ဒီဘက်ကိုကျမရေပြုစုစောင့်ရှောက်မှုလုပ်ငန်းတွေကိုသူတို့အမကန်အနေနဲ့ရှေ့တန်းလို့လည်းပြောလို့ရတယ်လို့နောက်တန်းလည်းဖြစ်ပါတယ်။ဘာလို့လဲဆိုတော့အဲ့ဒီရှေ့တန်းမှာသူတို့လုပ်တယ်လုပ်ပြီးလို့ရှိရင်လုပ်ကိုယ်တိုင်ဆောင်ရွက်ပြီးမှစီးရင်စရာတွေလည်းပါတယ်။အဲ့ဒီစီးရင်စရာတွေကလည်းနောက်ဆိုနိုင်ငံတော်အတွက်အခိုင်အမာတဲ့စီးရင်စရာတွေဖြစ်လာအောင်ထိသူတို့ပေါ်ဆောင်ရတာ။မိခင်နေဟိုအရက်လက်တဲ့တွေပါရှိရကွာဒါမဲ့တို့ကအဲ့လိုမျိုးဆီယမကောင်းတာတွေကိုလည်းမသိဘူးကျမရေဘူးဟုသူတာလည်းမရှိဘူးအဲကြောင့်လက်တဲ့တွေကိုအားကိုးတယ်အဲ့လိုမျိုးတခုခုဆိုရင်ကွာမကယ်နိုင်ဘူးလက်တဲ့တွေကအဲ့လိုမျိုးဘာမှလည်းအသိဉာဏ်မရှိဘဲနဲ့ရှောက်ရှောက်လုပ်တယ်ပြီးလို့ရှိရင်အဲ့မှာမိခင်နေအသက်ဆုံးရှုံးရတာတွေရှိရပေါ့နော်အဲ့ဒါကြောင့်အဲ့လေတာဖတ်ဆီယမဖြစ်ရတာကောင်းပါလားရန်ကုန်လိုမြို့ကြီးမှာရှိတဲ့ဆေးရုံတွေမှာမိခင်ကျန်းမာရေးဆောင်ရှောက်မှုလုံလောက်ပြီးတားဖွားသူနာပြုလိုအပ်မှုနည်းပေမဲ့ဝေးလံခေါင်းပါတဲ့နေရာတွေမှာတော့မိခင်ကျန်းမာရေးဆောင်ရှောက်မှုလိုအပ်ပြီးတချို့အမျိုးသမီးတွေဟာအိမ်မှာပဲမိဖွားဖို့အာသက်နေစေပါမိခင်တိတ်ဆုံးနှုံးမြင့်တက်နေပေမဲ့လည်း1990ဝန်းကျင်တွေထက်ကချက်ဆိုင်ရင်မိခင်တိတ်ဆုံးမှုနှုံးလျော့သွားတယ်လို့ဆိုပါတယ်ဆရာမတွေကသဘောကောင်းတယ်ဂယူးလည်းစိုက်တယ်အဲအိမ်မှာခေါ်မွေးတာဒီမှာတော့လာရပဲလာရတယ်လေကလေးတိုင်းလာရတယ်လက်ရှိရန်ကုန်ဘဟုတားဖွားတင်နန်းကျောင်းမှာစတင်နေတဲ့တားဖွားတင်နန်းသား200ကျော်ရှိပြီးတနိုင်ငံလုံးမှာတားဖွားသူနာပြုတင်နန်းကျောင်း20ကျော်ရှိပါတယ်တာဖွားသူနာပြုသင်တန်းသားတွေဟာအရေးပေါ်အခြေအနေတွေမှာကင်တွယ်ရမယ့်ကျန်းမာရေးဆိုင်ရာကျွမ်းကျင်ပညာတွေ၊မွေးကင်းစားကလေးတွေနဲ့မိခင်တွေရဲ့အသက်ကိုကယ်တင်ရမယ့်အကြောင်းတွေကိုသင်ယူရပြီးသင်တန်းကာလနှစ်နှစ်ပြီးသွားရင်တော့နိုင်ငံအဝန်းကဆေးရုံဆေးပိတ်ခန်းတွေမှာတာဝန်ထမ်းဆောင်ရမှာပါ။ဒါပေမဲ့မကြသေးခင်ကပဲသူနာပြုရပ်ဝန်းမှာဖိနှိပ်ခံရမှုနဲ့သူနာပြုတက္ကသိုလ်ကျောင်းဆင်းတွေကိုအစိုးရဆေးရုံတွေမှာ၃နှစ်တာဝန်ထမ်းဆောင်ပြီးမှလိုင်စင်ချပေးမယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးသူနာပြုတက္ကသိုလ်တမကကဦးဆောင်ပြီးမြန်မာပြည်ရဲ့ကျန်းမာရေးစနစ်မလုံခြုံမှုတွေကိုအများပြည်သူသိအောင်မတ်လ15ရက်နေ့ကလမ်းလျှောက်ချီတက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ဒီဆန္ဒထုတ်ဖော်ပွဲပြီးမတ်လ18ရက်နေ့မှာတော့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကတာဝန်ရှိသူတွေနဲ့သူနာပြုတက္ကသိုလ်အားကျောင်းသားကျောင်းသူတွေတွဲဆုံဆွေးနွေးပြီးသဘောတူညီမှုတချို့ရခဲ့ပါတယ်ရှင်။Me and they
က်လက်ပြီးတော့အလောက်ကန်ရှာပါတဲ့နေဘက်တွေမှာဒေသခံအမျိုးသမီးငယ်တွေဟာတနိုင်တပိုင်းအိမ်တွင်းမှုလုပ်ငန်းတွေမှာဝင်ရောက်လုပ်ကန်ကြရပါတယ်။ဒီသတင်းကိုလည်းကြည့်လိုက်ကြရအောင်နော်။တပိုင်းတနင်္လာရီမှုလုပ်ငန်းတစ်ခုဖြစ်တဲ့ဝါယာကျိုးထိုးလုပ်ငန်းကိုပဲခူးတိုင်းကြောက်တကားမြို့နယ်တင်းနီကောင်ကြီးရွာမှာဒေသတွားကအမျိုးသမီးငယ်တွေအများဆုံးလာရောက်လုပ်ကိုင်နေကြပါတယ်။သူတို့တွေဟာဒီလုပ်ငန်းကိုလှုပ်တင်စောင့်ဝင်ချိန်မှာတောင်းကနန်းလောက်ငွေကြေးရပြီးကျွမ်းကျင်သွားပြီဆိုရင်တော့ဝါယာလုံးလေးတွေရာကန်းအထိလုံနိုင်ရင်တစ်လုံးကို35ချက်နှုန်းနဲ့တစ်နေ့ကို7,500ကနေ4,500လောက်အထိရရှိလာတတ်ကြတယ်လို့ဆိုပါတယ်။ယူအားကျန်ကားကလုံအားဆောက်ဆိုးတော့တရားလောက်ပဲရ။ငါကြတော့150တရားဆောက်တယ်။နားစားတော့ပုံမှန်တော့3,200လောက်ပဲရတယ်။ပုံမှန်တော့မရှိဘူး။ချားလို့တော့မရှိပါဘူး။ဒီရမ်းမဟုတ်ပါဘူးဒီလိုပဲပုဂိုးတိုင်းတဲကလူငယ်အများစုဟာဒေတာတွေလောက်ကင်ရှားပါလာတဲ့အတွက်ညဝတီမဲဆောက်ဘန်ကောက်စတဲ့နေဆက်ဒေတာနဲ့တဖက်နိုင်ငံတွေကိုပုံစံမျိုးမျိုးနဲ့တွားရောက်လုပ်ကင်မှုတွေပိုများလာတယ်လို့ဒေတာကန်တွေကဆိုပါတယ်ဒီလိုအချိန်တွေမှာရွာနီးဝင်းကျင်ကအမျိုးသမီးငယ်တွေအနေနဲ့အခုလိုတတိုင်းတပိုင်းလုပ်ငန်းတွေကိုအိုးမကွာအိမ်မကွာလုပ်ကင်ရတာအဆင်ပြေကြောင်းဝါယာကျိုးထိုးလုပ်ငန်းကိုဥဆောင်လုပ်ကိုင်နေတဲ့ဦးစိုးဝင်းကပြောပါရယ်။ရနေပြီးတော့ဘာပဲပြောပြောအခုဒီကလေးတယောက်ကမြောက်ကြီးကိုသွားမယ်ဆိုရင်ပဲဟဲ့လားအနည်းဆုံးပတ်စံကုန်ပြီစားစိတ်ကုန်ပြီ။ညခုမှသွားလို့မဆိုတာအလုပ်ရအောင်ပါလေ။တကယ်လို့အလုပ်မရဘူးဆိုရင်ဒီပတ်စံကလကားပဲ။နော်တရားသွားပြီ။နော်ကုန်ပြီပတ်စံဟိုမှာအလုပ်လည်းရပြီတောင်းမှခိုးဘက်ကမ်းမှာဆိုတာကအဲသူတို့ကဘောပကန်းနာနီးတဲ့စက်ယုံတွေမှာသူတို့ကပတ်စုလို့ဗီဇာလို့ဆိုတာရုပ်တည်းမရှိဘူးလေအလွတ်သဘောမျိုးနေရတာဆိုတော့ဘလို့ပဲဖြစ်ဖြစ်အန်ရရတော့ရှိတာပေါ့လုပ်ငန်းအတွက်ကုန်ကျန်းတွေကိုမြောက်ဝတီဘက်ကနေတည်ပို့ရတဲ့အတွက်အခက်ခဲအနေနဲ့ကုန်ကျန်းပစ္စည်းပြက်လက်သွားခြင်းတွေနဲ့ဒေတာတွေစပားရိတ်ကောက်ဆိုင်ပဲကောက်ပဲရိတ်တင်းခြင်းတွေမှာလုပ်သမားရှာပါသွားပြီးကြမ်းခြင်းတွေမှာတော့တနိုင်တပိုင်အင်းနှမှုလုပ်ငန်းမှာအမျိုးမင်းငယ်တွေအများအပြားလာရောက်လုပ်ကင်နေကြပါတယ်ခင်ဗျာအကြောင်းအမျိုးမျိုးကြောင့်ကျောင်းနေအရွယ်မှာစာသင်ခန်းတွေကိုကြွခိုင်းခဲ့ရတဲ့လူငယ်တွေအတွက်ကျောင်းပြင်မှာပညာရေးစနစ်ကိုဖော်ဆောင်ရမှာမြန်မာနိုင်ငံမှာသာမကနေဆက်ဒေသတွေအထူးပါတိုးချဲ့လာနေပါတယ်။ထိုင်းမြန်မာနေဆက်ဒေသတွေမှာကျောင်းပြင်ပအလယ်တန်းပညာရေးစနစ်ကိုတိုးချဲ့နိုင်မှုအတွက်မြန်မာရွှေ့ပြောင်းကျောင်းတွေမှာအခက်အခဲတချို့ရှိနေပါတယ်။ဒီသတင်းကိုလည်းရှုစားကြည့်ရအောင်ပါ။ထိုင်းမြန်မာနေဆက်မဲဆောင်မြို့ကမြန်မာရွှေ့ပြောင်းကျောင်းတချို့မှာမြောက်ဒီခရိုင်မြောက်ဒီမြို့နယ်ပညာရေးဌာနနဲ့ချိတ်ဆက်ပြီးကျောင်းပြပမူလတန်တင်ကြားရေးစံတော်တွေကို2016-2019ပညာသင်နှစ်မှာတိုးချဲ့ဖွင့်လှစ်လာခဲ့တာအခုဆိုရင်ဒုတိယကြိမ်တက်မြောက်မှုစစ်ဆေးတဲ့စံမှုပွဲကိုဖြေဆိုခဲ့ကြပြီဖြစ်ပါတယ် level 1နဲ့ level 2ဖြေဆိုခဲ့ကြတဲ့ကျောင်းသူကျောင်းသားတွေအနေနဲ့ level 2အောင်မြင်မဲ့ကျောင်းသားတွေဟာသရုပ်ထထံအောင်မြင်မှာဖြစ်တာကြောင့်ရှေ့လာမယ်2019-2018ပညာသင်နှစ်မှာကျောင်းပြင်ပအလယ်တန်းပညာရေးကိုမဖြစ်မနေဆက်တက်ရမှာဖြစ်ပါတယ်ဒါ level 2ပေါ့တောက်သင်တဲ့စာ4ဘာသာရှိတယ်အင်္ဂလိပ်ရယ်သင်္ချာရယ်သိပ္ပံသိပ္ပံမှာကျတော့သိပ္ပံတဘာသာဘောတတကျစီစရာအိဒဘာသာနောက်အဲ့ဒီဖြည့်တာပေါ့အဲဆရာအခုဒီမှာစာပွဲလက်ဖြည့်ရယ်ဆိုတာဆရာအကုန်လုံးပြောတာပေါ့အစွမ်းကုန်ကြိုးစားပေါ့ဆောင်ဝင်ဖြစ်တာလေစိတ်လေကိုကြောင်မှဖြစ်သေးလို့လေစိတ်အေးအေးနဲ့ဖြစ်ပေါ့အဲ့လိုပြောတာပေါ့မြန်မာနိုင်ငံပြည်နယ်နဲ့တိုင်းဒေသကြီး6ခုမှာ2016-2019ပညာသင်နှစ်ကစတင်ပြီးကျောင်းပြင်ပအလယ်တန်းပညာရေးစနစ်ကိုစမ်းသပ်ဖွင့်လှစ်လာခဲ့ပြီးရှေ့လာမယ့်စာသင်နှစ်မှာလည်းထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာမြန်မာရွှေ့ပြောင်းလူငယ်တွေအတွက်ကျောင်းပြင်ပအလယ်တန်းပညာရေးစနစ်ကိုမဖြစ်မနေဖွင့်လှစ်ရမှာဖြစ်ပါတယ် MME နေနဲ့ကျွန်တော်အခုမဲဆောက်ဒေတာအတွင်းစကန်တစ်ခုပွင့်နိုင်ဖို့အတွက်ကြိုးစားနေတယ်နော်ဒီအတွက်ကျွန်တော်တရားချနေတယ်နော်အဆယ်ဆယ်မှရှာနေတယ်ဖွင့်နိုင်ဖို့ကြောင်းသားဥရှိပေါ့နော်ဒီတင်နန်းသားအခုဒီနှစ် level 2ပေါင်သွားပြီးတော့ဒီ MU စက်တက်နိုင်တဲ့ကြောင်းသားများတော့များတယ်ဒါပေမဲ့တို့ကအခုကျွန်တော်တို့ဒေတာကျွန်တော်တို့ဒီဒေတာမှာစန်တာတစ်ခုပဲဖွင့်ရမယ်အတွက်ကြောင့်ဒီဝီးတဲ့တဏှာသားတွေကြောင့်တယောက်ခဲရဲ
ပါပြီပြကျွန်တော်အနေနဲ့ဒီတစ်နှစ်တော့ကျွန်တော်ဒီပိုင်လော့ပရောဂျက်အနေနဲ့ဒီအမီစခန်တစ်ခုတော့ဖွင့်ဖို့ပါကြိုးစားနေတယ်။မဲဆောက်ဒေသမှာအကြောင်းပြပါလေနဲ့ပညာရေးစနစ်ဆက်လက်ဖွင့်လှစ်နိုင်မှုအတွက်နေရာဒေသအခက်အခဲအကျိုးပို့အခက်အခဲနဲ့တင်ကြားပေးမယ်ဆရာဆရာမအခက်အခဲတွေနဲ့ရင်ဆိုင်ရပါမယ်။အခုလာမယ်နှလုံးဆက်ခုနှလုံးဆက်ရှိပညာသင်နှစ်အတွက်အကြောင်းပြပါလေနဲ့ပညာ
ဘရာဇီးနိုင်ငံကအသက်၁၀နှစ်အရွယ်ဒေးဗစ်လို့ခေါ်တဲ့လူငယ်ဟာအောင်မြင်တဲ့ဘယ်လေးအကပညာရှင်ဖြစ်ဖို့မျှော်လင့်နေပြီးသူ့ရည်ရွယ်ချက်ပြည့်စုံလာဖို့ကြိုးစားနေသူပါဒီသတင်းအပြည့်အစုံကိုကြည့်လိုက်ကြရအောင်နော်ကျွန်တော်နာမည်ကဒေးဗစ်ပါကျွန်တော်အသက်က၁၀နှစ်ပါကျွန်တော်ဘာရီယာပြည်နယ်မှာမွေးပါတယ်အခုဆော့ဖို့လိုမှနေပါတယ်ကျွန်တော်အသက်၈နှစ်ကတည်းကဘယ်လေးအကကိုစိတ်ဝင်စားတယ်ကျွန်တော်ဘယ်လေးအကကိုအယံကတယ်ဒါကြောင့်ကျွန်တော်အမေကဘယ်လေးအကတင်ဖို့တင်တာအပေးပါတယ်။မနေ့ပိုင်းကြောင်းသွားတယ်။ပြီးရင်နေ့လည်စားစားတယ်။ပြီးရင်ဘယ်လေးအကတင်တယ်။ကျွန်တော်ဂျူဒိုမကစားတော့ဘူး။ဘယ်လေးအကပဲကစားတော့တယ်။ကျောင်းပည့်ရက်ဒီဆိုမနေ့ရောနေ့လည်ရောအကလေ့ကျင့်တယ်။ Tenho quando eu tô de férias eu venho de manhã.Eu gosto da Ana Botafogo, Lilian Shaw.E também eu queria dançar no Jono Nameji Belly Akapinya Shin Ana Botafogo Lilian Shodu ko a ja de Jono ji ma de sin paw ma phyo phye ya da chai ba de Jono Belly Akapyan pwe le de le pyan de Padma Su Dutiya Su Tatiya Su de le ya phu ba de Da chaung Jono Belly Akap ko ma ya nai ba bu Jono aw myin de Belly Akapinya Shin phit chin de Champion Su de le ya chin deရုရှားနိုင်ငံကဗိုလ်ရန်ပြဆယုံမှာကပြဖြောပြခြင်းနဲ့ဘယ်လီကတာဟာလူကိုစီကန်းရှိအောင်ကျောင်းစာတွေမှာလည်းအယုံဆိုင်မှုတွေကောင်းအောင်ကူညီသလိုနေရာပေါင်းစုံလည်းတွားရတယ်ကျွန်တော်မှာယောက်ျားလေးတငယ်ချင်းတွေရောမိန်းကလေးတငယ်ချင်းတွေရောရှိပါတယ်ကျွန်တော်တို့အကအကြောင်းကျွန်တော်တို့ကြီးလာရင်ဘာဖြစ်ခြင်းတဲ့အကြောင်းတခြားအကြောင်းအရာတွေလည်းပြောဖြစ်ပါတယ်Quando a gente crescer, a gente quer ser o quê? ကျွန်တော်တို့ဘယ်လေးအကကျောင်းမှာယောက်ျား၄၀ယောက်နဲ့မိန်းကလေးအယောက်၃၀၀ပဲရှိပါတယ်။ဒါကြောင့်တခြားလူငယ်တွေကလည်းဘယ်လေးအကကဖို့တိုက်တွန်းချင်ပါတယ်။လူငယ်တွေအနေနဲ့ဘယ်လေးအကသမားတကယ်ဖြစ်ချင်တဲ့ဆိုရင်ကိုယ့်ရဲ့ရည်ရွယ်ချက်အိမ်မက်တွေကိုအရှုံးမပေးလိုက်ပါနဲ့။တကယ်ဖြစ်ချင်တယ်ဆိုရင်စ조사ပါမဖြစ်ချင်ဘူးဆိုရင်လည်းတခြားကိုဖြစ်ချင်တဲ့အရာတွေဒီဇိုင်းမမ조사လို့ရပါတယ်ကျမတို့ရဲ့ဒီနေ့အတွက်လူငယ်အသံအစီအစဉ်ကိုဒီမှာပဲအဆုံးသတ်ပေးမှာဖြစ်ပါတယ် DVB လူငယ်အသံအစီအစဉ်ကိုနေ့စဉ်တင်ဆက်ပေးနေတာပါနောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားတဲ့အစီအစဉ်တွေကိုထပ်မံတင်ဆက်ပေးသွားပါဦးမယ်။နောက်နေ့တွေမှာပဲပြန်လည်ဆုံတွေ့ကြရအောင်နော်။